အားလုံးပဲမင်္ဂလာပါ Color Octopus Channel ကနေကြိုဆိုလိုက်ပါတယ်အခုကြည့်နေတဲ့သင်က Audio Books တွေကိုနားထောင်ရတာကြိုက်နေတဲ့ဆိုလို့ရှိရင် Channel ကို Subscribe လေးလုပ်ထားပေးပါဦးနော်ဒီ Channel ဆိုလို့ရှိရင်ဝတ္ထုတို့ဝတ္ထုရှင်နဲ့ကြားရီကိုဖတ်ပြပေးနေတဲ့ Channel ပဲဖြစ်ပါတယ် Channel ရဲ့ Audio Books တွေကိုနားထောင်ရတာအဆင်ပြေတယ်ကြိုက်နေတဲ့ဆိုလို့ရှိရင် Like လေးပေးသွားပါဦးနော်ဗီဒီယိုတစ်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 နိုင်မလို့ရအောင်လည်းဘေးက Notify Bell လေးကို On ထားလို့ရပါတယ်ရှင်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဒီနေ့ဒီဗီဒီယိုမှာဆိုလို့ရှိရင်ဆီယမနီလူရင်ဝါရဲ့ဝတ္ထုတော်တွေကိုဖတ်ပြပေးသွားမှာပဲဖြစ်ပါတယ်။အားလုံးပဲနားထောင်ကြည့်ပါနော်။ကျမနဲ့ဘောလုံးဘောလုံးနဲ့ပတ်သက်ရင်ကျမဟာတော်တော်တုံးတဲ့အထဲမှာပါပါတယ်။ဒီဘောလုံးလေးတစ်လုံးကိုဘာလို့ဝိုင်းလူနေကြတာလဲ။တယောက်တစ်လုံးပြေးလိုက်စမ်းပါဆိုတဲ့အမျိုးအစားထဲမှာတောင်ပါနိုင်ပါတယ်။ဘောလုံးစီကန်းတွေလည်းမသိဘူး။အခေါ်ဝေတွေလည်းမသိဘူး။ကျမကိုရင်တတိတ်ခုံလာစေပြီးခြေပြားလက်ပြားတွေအေးဆက်လာစေတဲ့ပန်နရီဆိုတာတော့တည်တယ်။တရားမမြတ်တဘူးလို့ကျမထင်တဲ့ပန်နရီမှာကိုတွေ့မဲ့သူနဲ့ကိုဖမ်းမဲ့သူနှစ်ဦးကိုဘရော်ဖြစ်ဖြစ်မကြည့်ရနိုင်ခဲ့ပါဘူး။နောက်ကျမတည်တာမြမဘော့လုံအကျော်မော်ရီနဲ့ကပဘော့လုံအကျော်မော်ရီရဲ့နာမည်တချို့တည်တယ်။ရုပ်တွေလည်းနည်းနည်းတော့ဖမ်းမိတယ်။ဒါတောင်မှဒေးဗစ်ဖက်ခန်ကိုအယူမှုကြိုက်တဲ့တငယ်ချင်းတစ်ယောက်ကိုဒေးဗစ်ဖက်ခန်နဲ့အရန်တူတဲ့ဦးစင်တပါအင်းဝမှာရှိတယ်လို့ကျမပြောမိလို့ဒေါကန်စိတ်ဆူသွားတာခံလိုက်ရတယ်။ငငယ်တုန်းကဆောင်းတွင်းဆိုတိုင်းနဲ့ပြည်နယ်ပွဲတွေကိုရေဒီယိုကနေကျမအဖိုးနဲ့အတူနားထောင်ရတာကိုတော့သဘောကျသားပဲဘောလုံးပွဲနောက်ခံအော်တဲ့အတန်ဟာနားထောင်လို့ကောင်းတယ်စိတ်လို့ရှားဖို့လည်းကောင်းတယ်အဲ့ဒီတုန်းကချမ်းကလည်းတိတ်ချမ်းတော့ညနေစောင်းတာနဲ့ဖိုးရတဲ့မီးဖို့ဘေးမှာနားထောင်ရတာပြောင်မှုဖို့တို့ညီဘဲပြုတ်တို့ညီဘဲလော်တောင်းတို့ကလပ်ဘဲဆုပ်တို့ဆောင်းတွင်းစာတွေကလည်းပတ်ချဝိုင်းလို့စိတ်တာစားယုံပဲရေဒီယိုတဲကဂိုးဆိုပြီးအော်ဒန်ပေါ်လာရင်မိဖို့နာကလူတွေပါထခုံပြီးအော်ကြတော့ကျမလည်းလက်ခုပ်တီးပြီးဖုန်းနဲ့ဂိုးဂိုးဆိုပြီးအော်ရတာပြောစရာကောင်းနေဖော်လုံးနဲ့ပတ်သက်ပြီးပါဝင်ပျော်ရှင်ဘူးတာကျမအဖို့တလောက်ပဲအတက်ကြီးလာတဲ့အခါတီးပြီးမှနိုင်ငံတကာပွဲနဲ့နဲ့ပပရဲ့မြန်မာနဲ့နိုင်ငံတကာနဲ့ကန်တဲ့အခါမျိုးရဲ့ခင်မွန်းတဲ့အဖော်ရအောင်ကြည့်ဘူးတယ်ဘောလုံးပွဲကိုကွင်းထဲမှာတော့ဒီတက်အရွယ်အထိတခါမှထိုင်မကြည့်ဘူးဘူးမြန်မာနဲ့နိုင်ငံတကာပွဲမှာဒီနေ့အထိကျမအမတ်ရနေတာတခုကတော့ကိုရမအောင်ကျော်ကျော်ပြည်ထနာဖြစ်တဲ့ပွဲပေါ့အောင်ကျော်ကျော်ဂူဖန်ပြီးမြေပြင်ပေါ်မောက်ရက်လေးဖြစ်နေချိန်တစ်ဖက်ဘောလုံးသမားကတိတိကြီးနဲ့ခြေထောက်နဲ့ပိတ်ကန်လိုက်တာကိုကျမမြင်ရတဲ့အချိန်မှာစိတ်ထဲမှာဖြင်းကနေဖြစ်သွားပြီးမျက်လုံးထဲမှာပြာကနေဖြစ်သွားတယ်လို့ပဲအဲ့ဒီအချိန်မှာပဲကျမလှုပ်ချင်တဲ့အလုပ်ကိုအောင်ကျော်ကျော်က emotional နဲ့လှုပ်လိုက်တယ်လीတဖက်ဘောလုံးတမားကိုပြန်ကန်ပြစ်လိုက်တာပေါ့အာကစားစိတ်ဓာတ်အရာမလုပ်ရဘူးဆိုတာလည်းသိပါတယ် emotion ဆိုရဲစိတ်လှုပ်ရှားမှုကိုထိန်းချုပ်ရမယ်ဆိုတာလည်းသိပါတယ်ဒါပေမဲ့ထိန်းချုပ်နိုင်ခြင်းဆိုတဲ့ကိစ္စဟာတော်တော်တော့မလွယ်ကူတဲ့ကိစ္စလीဘာပဲဖြစ်ဖြစ်အဲ့ဒီအချိန်မှာကျမကတော့အောင်ကျော်ကျော်ကိုထောက်ခံတယ်ဘောလုံးကိုယ်တိုင်စိတ်ဝင်စားပေမဲ့တခြားအာကစားတွေမှာတော့ကျမပါရမီတော်တော်ရှိပါတယ်ကျမသုံးတန်းနဲ့ကျမတို့မူလတန်းချောင်းလေးရဲ့အာကစားပြိုင်ပွဲလူရွေးပွဲမိသား85အပြည့်လူရွေးပွဲမှာစတင်အရွေးခံရတာဟာကျမရဲ့အာကစားခရီးအစပေါ့အမှတစ်ချောင်းလုံးမှာမိသား85မှာကျမပထမဗာအောင်မိလေဘဒုနဲ့ပြပြကျမကရှေ့ဆုံးကရောက်နေတာကိုကို့ဟာကိုတဘောကြလို့မဆုံးအိမ်မှာလည်းလူတကာကိုကျမအလွန်အပြည့်တန်တဲ့အကြောင်းလိုက်ပြောပြီးတစ်ချိန်လုံးပြီးကျင်တာပဲကျောင်းကဆရာတွေကလည်းလေ့ကျင့်ရမယ်ပြောထားတာကိုမူလတန်းကျောင်းပေါင်းစုံအားကစားပြိုင်ပွဲမှာကျမဝင်ပြိုင်ရမှာလीညောက်ကြွညောက်ကြွဖြစ်ပြီးတစ်ချိန်လုံးပြေးယူလုပ်နေတဲ့ကျမကိုကြည့်လို့မရတဲ့ကျမဝမ်းခွဲအမတယောက်ကတညနေမှာတော့မြစ်စိတ်တောင်ပြင်မှာရေလာခတ်တဲ့ကျမနဲ့ရွယ်သူကောင်းမလေးတယောက်နဲ့အပြေးပြိုင်ခိုင်းနေဘာရမလဲပြေးတာပေါ့အပြတ်အတက်ရှုံးသူဟာဘယ်သူများဖြစ်မယ်ထင်လဲကျမလေးကျမပေါ့ကျမဘလောက်ပဲမောဟိုက်နေအောင်ပြေးပြေးအဲ့ဒီကောင်းမလေးကပဲဖြတ်တက်သွားတာပဲသူ့ကိုကြည့်ရတာမောလဲမမောဘူးကျမတကယ်ကိုအံ့ဩတယ်အံ့ဩရင်မကြည်မနှက်ဖြစ်ရင်စိုးရင်ထိတ်လန့်ရင်ကပဲမူလတန်းចောင်းပေါင်းစုံပြိုင်ပွဲနေ့ကိုပျောက်လာပါတော့တယ်ကျမတို့မူလတန်းចောင်းကွင်းမှာပဲလောက်တာပါကျမကိုအားပေးဖို့ကျမတို့အိမ်ကအိမ်လုံးချို့ဘုတ်ကောင်းစားလာတွေနဲ့ရောက်လာတဲ့အပြင်ဆွေမျိုးတွေတောင်းပါလိုက်သေးတယ်ကလေးစိတ်မှာအလုရှုပ်ဆုံးအစိမ့်ကလေးစိတ်မှာအလုရှုပ်ဆုံးအချိန်ဖြစ်တာကြောင့်ကျမအဖိုးလဲလာပါတယ်ပြိုင်ပွဲဝင်ကျမကမန္တလေးကြီးတက်ဝဲထားတဲ့ဘောင်းဘီအင်ဂျီစပိုးရှက်တွေနဲ့ကျမအဖွာရဲ့ဆွဲချင်းကြီးထဲမှာရေဘူးနွားနို့ကျမကြိုက်တဲ့မန္တလေးက35အစိမ့်ဘစ်ကွတ်မုံငပြိုတီးတွေလဲပါတယ်မိသား85ပြေးမယ်ပြေးမယ်ဆိုပြီးနေရာယူတယ်
ကျမအေးအေးဆေးဆေးပဲဘေးကအဖိုးအဖွားတို့မိမေတို့ကိုတောင်းကြည့်လိုက်သေးတယ်ဝီစကီမုံမဲ့ဆရာကကျမတို့ဆရာပဲဆရာကအားပေးတဲ့အနေနဲ့ပြုံးပြီးမိဆက်ပြနေတယ်ပြီးတော့ဆရာကအားလုံးအသင့်ပြင်တော့လို့ဩပြီးဝီစကီကိုတွေးခနဲမုတ်လိုက်တယ်ကျမဒါပေမဲ့ပေါ်တာထွက်ထွက်ချင်းမှပဲကျမခင်ဗျာခလုတ်တိုက်ပြီးချော်လဲသွားရှာပါတော့တယ်ညာဘက်ဒူကောက်မှာတွေးတွေရဲပြီးကျမပြဲကနေအောင်ငိုတိုင်းရဲ့ကျမအဖိုးရဲ့ထုံးစံအတိုင်းအဖွားနဲ့မိမိတို့ကိုမဲပြီးငေါငန်းစုပူတန်းတွေရဲ့ဟာကျမကြောင်းအကစားကွင်းကိုဖုံးလွှမ်းတွားပါတော့တယ်အဲ့ဒါဟာကျမရဲ့အကစားခီးအဆုံးပါပဲ1988ခုနှစ်ကပဖလာဘောလုံးပွဲချိန်တုန်းကကျမဟာဝေးမြေရက်ချားမှာပေါ့အမေအဲ့ကြတော့တဲဟုတ်ပါလားမမတ်တသားရှိတာပဲလို့များမထင်လိုက်ပါနဲ့ဦး98ခုနှစ်မေလာတခုတည်းတော့ညနေခင်းအင်္ဂလန်နိုင်ငံအော့စဖို့မြို့ကလေးရဲ့တက္ကသိုလ်လမ်းမကြီးပေါ်မှာကျမတယောက်ဟိုငေးဒီငေးနဲ့လမ်းလျှောက်ရင်းဟိုတွေးဒီတွေးနဲ့လမ်းလျှောက်ရင်းကဖြည်းဖြည်းချင်းတတိထားမိလာတာထူးထူးခြားခြားလမ်းမပေါ်မှာလူတွေကားတွေအရှင်းကြီးရှိနေတာကိုပေါ့တကယ်ကိုလမ်းပေါ်မှာကျမတယောက်တည်းလူပဲဘာလို့ပါလိမ့်ပေါ်ဒီနေ့အော့စဖို့ရဲ့ဘာနေမို့ပါလိမ့်ပေါ်ဒီလောက်လူရှင်းတာဟာအော့အော့စရာပဲလို့တွေးရင်းအဆောင်ပြန်ရောက်လာတာအဆောင်ကြတော့ကျမအခန်းနဲ့ကဲ့ရဲ့ TV ခန်းမှာလူတွေဟာပြည့်ကျက်လို့ကျမဘာဖြစ်ပါလဲဆိုပြီးတန်တော်နဲ့အိန္ဒိယတငယ်ချင်းလာတာကိုမေတော့လာတာကဟာဒီနေ့အင်္ဂလန်ပွဲရှိတယ်လीတဲ့ဒါကိုပဲဥကြောင်ကြောင်နဲ့ကျမကတဘောမပေါက်သေးဘူးအင်္ဂလန်ပွဲဟုတ်လားဘာပွဲလဲဟောဗျာဘောလုံးပွဲပေါ့ဘလို့ဖြစ်နေတာလဲအော်ဟုတ်လားဘယ်မှာကဲမှာလဲဒီအော့စဖို့မှာလားဥပီးဥရင်ကထပ်ပြီးဝဲအားလိုက်တဲ့ကျမကိုလာတာခင်ဗျာတတော်စိတ်ညစ်သွားဟန်တူပါတယ်မျက်မှန်အောက်ကမျက်လုံးပြူးကြီးနဲ့ကျမကိုတေချာကြည့်တယ်မင်းဘလို့ဖြစ်နေတာလဲကဘာဖလာဘောလုံးပွဲကြီးပြစ်တက်မှကျင်းပနေတာမိသွားဗလားတီးလိုက်ပါတော့ကျမခင်ဗျာလုံးလုံးကိုမတိချတာပါဒါကြောင့်အရင်နေ့တွေကဒီလိုအချိန်ဆို TV ခန်းထဲမှာယုံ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 နဲ့ဖြစ်နေတာကိုကျမအခန်းနဲ့ TV ခန်းထဲကကတ်နေပြီမဲ့ရုပ်ရှင်ကောင်းတဲ့အချိန်ကလွင်ရင်ကျမတိတ်ဝင်လို့မရှိဘူးTV ရှေ့ထိုင်ရတာထက်အရာပေါ်မှာလိမ့်ပြီးစာဖတ်ရတဲ့အရာတော်ကိုကျမကပူကြိုက်တယ်လေအဲ့ဒီကဘာဖလာဘောလုံးပွဲအဲ့ဒီကဘာဖလာဘောလုံးပွဲချိန်ကြီးထဲမှာပဲကျမဟာအော့စဖို့ကနေလန်ဒန်ကိုခဏရောက်သွားပါတယ်လန်ဒန်ရွှေမြို့တော်ကြီးကိုမရောက်ဖူးသေးလို့တော့ကမြွတ်တက်သွားတာပါကျမတို့အော့စဖို့နဲ့ရှိရင်တော့အော်လန်ဒန်လန်ဒန်လန်ဒန်ဆိုတာဒါပါလားလူတွေကလည်းတို့ရွာကပြောင်းပွဲထက်တောင်စီသေးလို့တန်တေးတိမ့်တန်လို့ပြောရမလို့ဖြစ်နေပြီဒါပေမဲ့ကျမကတော့အော့စဖို့မြို့လေးကိုပို့ချစ်တယ်စားတုတ်တုတ်တွားတုတ်တုတ်လာတုတ်တုတ်လန်ဒန်မှာလမ်းအလွန်လျှောက်တဲ့အော့စဖို့တော်သူကျမစိတ်ညစ်ရဆုံးကတော့တွားတုတ်တုတ်မြေအောက်ရက်ထားပါပဲ UK အခေါ် Tube US အခေါ် Subway ဆိုတဲ့မြေအောက်ရက်ထားဟာတွားရေးလာရေးအတွက်အလွန်အဆင်ပြေတယ်လို့စီးတတ်သူများကဆိုကြပါတယ်ဒါပေမဲ့မစီတတ်သူများအတွက်တော့ဘယ်ရောက်လို့ဘယ်ပေါက်မှမသိပဲယူသွားနိုင်နေဆိုတာမျိုးပါပဲမြေပုံတွေလမ်းညွန်အမှတ်အတားတွေကတော့ဘယ်နာကြီးကြီးအများကြီးရှိပါတယ်ဒါပေမဲ့တက်တက်လုံးကမြေပုံနဲ့မနေခင်မြေပုံလည်းမဖတ်တတ်တဲ့ကျမတို့အတွက်ကတော့မစွန့်စားရဟာကောင်းပါပဲကျမကတော့အဲ့ဒီသွားတုတ်တုတ်မြေအောက်ရက်ထားမှာကျမချစ်တဲ့ငယ်ချင်းမတ်ကြီးရဲ့မတ်မီရဲ့တရားရောက်နဲ့ပဲအမြဲသွားတဲ့သူတို့ဘောင်းမီစားကိုလည်းမလွတ်တမ်းဆွဲထားလိုက်တော့စိတ်အေးရရောခက်တာကသူတို့ကကျမတယောက်တည်းအခန်းမှာကြမ်းခဲ့ရင်ပြင်းနေမှာဆိုပြီးသူတို့အလုတ်သွားတဲ့အချိန်မှာပါအလုတ်ကိုခုတ်ခေါ်သွားတော့ချစ်စွာတော့မြေအောက်ရထားနဲ့နေစဉ်စုံစည်းရတာပေါ့ဒါပေမဲ့တခုကောင်းတာကကျမတငယ်ချင်းတွေရဲ့အလုတ်နေရာကလန်ဒန်မြို့လေကောင်းဆိုတော့သူတို့နေရာကနေလန်ဒန်နဲ့ရှောက်လိုက်တာနဲ့အမျိုးသားပြားသားတို့လွတ်တော်ကြီးတို့နာမည်ကျော်ပြပင်းသားကြီးတို့နန်းတော်တို့ကိုရောက်သွားရောကျမတယောက်တည်းလမ်းလျှောက်သွားပြီးဟိုငေးဒီငေးဇိမ်နဲ့ကိုငင်းနေလို့ရတယ်ပြီးတော့မှနေကုံမှတငယ်ချင်းတွေနေရာကိုပြန်လာပေါ့ဒီလောက်တော့ကျမပြန်တတ်တယ်လीလမ်းလျှောက်သွားတာဆိုတော့ဆိုင်ပုတ်သေးလမ်းနံမယ်တွေအဆောက်အုံတွေမှတ်သွားလို့ရတယ်ဒီခါတလေလန်ဒန်မိုးထုံးစံအတိုင်းတခွဲခွဲတဲတဲတဲလှုပ်နေရင်တော့လမ်းလျှောက်မသွားပဲစာဝါသနာပါတဲ့ကျမမိတ်ဆွေကိုကျော်နဲ့အလောက်ကလက်ဖက်ရည်ဆိုင်မှာစာချောင်းပေချောင်းထိုင်ပြောကြတယ်ကျမအော့စဖို့ကိုပြန်ကန်ဒီတနေ့မှာအဲ့ဒီလိုပဲကိုကျော်နဲ့ထိုင်စကားပြောကြရင်ကိုကျော်ကညနေစာအတွက်သူ့အိမ်ကိုဖိတ်တယ်မနုလည်းမနေ့ပြန်တပတ်ခါအော့စဖို့ပြန်တော့မှတရက်နဲ့သမင်းကကြွေးပြမှာမဟုတ်ဘူးအဲ့ဒါကြောင့်ဒီနေ့ညနေပဲစားရအောင်ရပါတယ်ကိုကျော်ရဲ့အားနာပါတယ်ကိုကျော်ကတကူရီတခါရဓမ္မချက်ဖို့ပြုတ်ဖို့ကအိုးဘာမှအာမနာနဲ့အိမ်မှာလည်းမချက်ဘူးမနုကိုကျွန်တော်လန်ဒန်မြို့ရဲ့အကောင်းဆုံးတန်ဖောက်ဝယ်ကြွေးမလို့
担保好了，担保在的这么哈，谁得多温莎多把的，给古作业冷冷担保个，这么入门的那个，木拉担保老高了，哈，别那表话哩，曼努莎今年第嘛不，担保丽莎，万里到底，保龙会这边嘛，降价哩，保龙会好了，伊哩今年阿根廷那呢，英格兰会哩，会几不会高呀？南南也随上木里奥马，可把保龙会股没多变呢，这么的要，库马特里变亚老板嘞。保龙会股新闻啥比没，东拉老亏款的亚的，两天股罗新闻啥的，这么个七点二千麦几呢，单边哦麦几个嘞，阿妈妈说，今年英国稍稍变钱呐，特别没，古早路那个担保收银哦，新闻啥打的哩，这么多呢要古早担保的那个，阿爹阿爹新闻部来多查查不，这那个白爱的白拉拉，地担保的白爱看呐，这个高楼路门路也，看那看那外楼路。担保格拉那个波拉瑞片那边，哦，担保商啊，印度商不，他把印度轮流试试，后格拉比马格嘞，保险方式担保要给他的，曼努格嘞，他妈格拉轮流个内马门内啦，好啦，好的，曼努耶，曼努罗，基罗，尼玛比个米罗米嘞，一样在家嘞 ，Tricel， 塞达利，基罗格拉，兰达梅，英格兰梅，手臂，飞机 baby， 啊，有木片的家啦，这个人家。迪兰达玛尼的格拉瑞老大弟啦，咦，好啦，好吧，好吧 ，Tricer 路子伊被苏巴马克马马庄下里呢，格拉达玛被死嘞，这马路东阳自家的表表呢，新瑞亚的担保的那哈，这个狗妈咪奈子阿爸，古早路马吉路牛奶吃到，担保个高里的路表亚老奥古高马的，阿新阳阿尼阳阿万阳苏他的担保他们哈，阿罗努尼伊塞，伊阿拉西拉比拉嘞对拉巴嘞。这马得得大名，阿娘从他们的那把位路，下集学武场里那边表演着马把位，等眼睛里呢，阿啥道理呢？斯卡里的表表呢，只亚路拉没丢，阿金吉娜呢，英格兰暴龙背个嘞，都罗纪录刚话嘞，埃里东啊，阿金吉娜呢，英格兰啊嘞，是怪是那比加拉没加里罗，那帕斯龙啊，阿牛阿德瑞呢，一公一看，格啥家人呢，都话耶，怀念心里呢，古早个奥嘞。阿金吉娜怕阿金吉娜漏他漏他，阿路古早个阿金吉娜不干啦，他把我们女人整到英格兰的个地基路米亚拉么好不？这妈呢么几个古早个几笔爷家嘞，他把边切个地大几把阿金吉娜小妈吧，地高里边奶妈吧，曼努罗来嘛对个人好啦，三女一女嘛哩，变身他那里，地外比大呢，都罗地路苗吧，阿外看家嘛。阿库英格兰比德沃老家嘞，遍地个火龙棍嘞，养你哪里？好大呗！这么到南马龙啊，比亚巴队杀到塞内，阿拉森哈拉古这边，阿奥罗马吉古让美米的嘞，因为嘛阿拉森哈拉嘞 ，Christmas 都 New Year 都对啦啦呗。哦，大家火龙棍阿会看不啦？他所以记住火龙棍没毕竟，一边要人搞美咯，到家就是宝马路阿这么苏亚嘞。我头把乌边暴龙怪兵人波当心内欧美，地刚内高楼八队内蓝波马幺内马奥黑比空架爆炸欧马面对边，古早也是看到我们兄弟把乌高手的单机内头，我们要领呗。阿坚蒂娜被个阿南哥哥追入来把嘞，哈阿坚蒂娜挂高比挂阿坚蒂娜挂，古早个王大阿爷内没拿么的空包内把嘞，给古早伊带来空内内翁奥看个英格兰拉比别那下内欧美。哦，拉山巴别，这那嘛，你得了嘛西的，后妈咪啦，一路来游呗。阿爷的，都看你妈对我偏你的嘞，阿看到嘛躺他嘞，你得了嘛得打仗过，啥个啥个呢？当初曼努爷肌肉绵绵立马到家，都罗小男呢，两马输家不家，我家黑家老人头卡，这那不拉提来爸爸没么子耶，爸妈们所以嘛呢，得苦白西的，你要大爷他爸妈，彪彪彪彪那罗，对么老家那婆。古早个咯，芝麻肉果闹大吧，特别咩蓝马格勒个冰波围路，周围周游天蓝亚罗么路，不路撇大嘞，蓝波嘛，人得对生意来大嘛，路来么西，家来么西，虽然讲阿拉生下来三女，一女来人得路，对个土生大个咯，就是靠你要一他子，路里一边一对呢，芝麻肉少你嘞，你熬不大个塞拉的卡巴呗，一他不个芝麻肉你要点都为得来家嘞。其他那松山的呀，也奥，我们就是要来比的看嘛。这马德里他米大家罗，他来的啦，人得得谁请吧呗？
မြေအောင်ရထားကြီးတစ်ခုလုံးမှာစိုက်ခဲနေအောင်လိုက်ပါလာကြသူခရီးတွေများဟာလက်စုံတရာတော့အတန်လေးတက်တဲမှမထွက်ပဲမျက်နှာဤဆက်ဆက်ကြီးတွေနဲ့ငြိမ်သက်နေလိုက်ကြပုံများတော့တကယ်ကိုအတန်လေးတစ်ဆက်မှမထွက်ပဲကြောက်မက်ဖွယ်ငြိမ်သက်တိတ်ဆိတ်ခြင်းမှပဲကျမတို့နေတဲ့ဘူရာမှာရထားပေါ်ကဆင်းပြီးတာနဲ့မတ်ကြီးကအသက်ကိုပြင်းပြင်းရှူရင်ရထားကြီးငြိမ်နေတာကြောက်စရာကောင်းလိုက်တာတဲ့ဟုတ်တယ်ကြောက်စရာကောင်းနေကျမလည်းကြောက်မိတယ်ဒါပေမဲ့ကျမကြောက်တာကသူတို့အတန်မဲ့ပြလိုက်တဲ့ကြောက်မဲ့ဖွယ်မျိုးချစ်စိတ်ကိုပါနူးနူးရီအင်ဝါ2005ခုနှစ်ကလျာမဂ္ဂဇင်းအောက်တိုဘာအလုံးကိုကျေးဇူးများကြီးတင်ပါတယ်